Okay, text indent ma jano check khe de yin tin ga ba le da. A khu jano text indent share ni pyan sa me. Text share lo so shi. Text share lo ga jao jano ba lo ma le jano horizontal value, vertical value, la value ne color value ba le myu ba da ba no. Horizontal jano plus minus the lo ya de. Vertical plus minus the lo ya de. Blur radius ga jao default ma 0 ha lo ya jano chai raw da mo pi lo ya na. And a horizontal shadow particle shadow the power of all. That's all logic material. Diagology also. Diagology methodical H1 tap and time. H1 hello. You did one badly. P enter any H1 go. Lavido. But the low lamination. Yes. H1 go. Kala. So, Takala Tadio shadow character. Horizontal value, vertical value, vla value, kala value, na. Ena jawa. H1 tag share ulo. Asedi u share ulo. Horizontal value, vertical value, vla value, kala value, na. Thena. Horizontal jawa vla time le jawa plus u injaba u toma na. Plus 20 ulo jawa thela na. Plus 20 ulo plus kai yedi amlo. Vertical jawa matheri u zero ulo thala na. Hobi na. Vla value jawa jawa zero pese ulo thame. Pen kala u jawa jawa id value thame. Horizontal 20 pese na. ဟုတ်ပြီအဲ့တော့ဘာဖြစ်သွားမလဲကျွန်တော်တစ်ချက်ကြည့်ကြည့်အောင်ဟောရီဇွန်နယ်20ပြည့်စေဆိုတော့ဘာဖြစ်ရလဲချက်လိုက်ရရင်ရှယ်ဝင်လာတော့မလားနောက်နေ့အရေးအနီရောင်ဝင်လာတယ်နော်အနီရောင်ဘာလို့အရေးကအနီရောင်ဘာလို့ပြရကျွန်တော်အနီရောင်ပြရလို့နော်သူကျွန်တော်အနက်ရောင်ပြခြင်းနဲ့ little horizontal value sheet, vertical value sheet, blah value sheet, color value sheet. Could you all pick it up? I'll pick it out though. Horizontal value will be here. Did I miss you? Horizontal value 20 pieces bigger. I know. Horizontal 20 pieces in Yabo, he jarring. Hello, buddy. Now what in your Yabo jarring? Again, measure minus in horizontal minor will be missing. Pebble jarring. Or not pebble to Adamla. Hello, buddy. Horizontal plus will be missing, you know, as we know, Yabo dwelling. And the old general, my zero target. I'm about to vertical value over 20 pieces, big game, vertical 20 pieces, so I will send him plus double. I will send him a hello. Again, measure minus win, vertical minor double swing, a portal limit. About our Adama. Okay, measure division, join my ladder too. Or 20 percent of what's on time, 20 percent or yard. I mean, but tinting, you know, but tin you minute in the young background here, but tin you minute a young wood, you know, watching, planning warrior, blama joe, 3 percent of water, and as a money, a young wow, Adamla. I want a blama joe, 5 percent of water, and pull all young wow with that, reverse low liner. Okay. And all, that means you just the obiana, a young legata, horizontal plus tambo, potato, horizontal plus tambo, taste. ถ้าโดยญาบ่ออกจ๋าเมโฮโซเนี่ยไมนัสตัมโบซูเปเป้ออกตัวเลยเมฟาติเกียพลัสตัมโบซูยังออกตัวเมฟาติเกียไมนัสตัมโบซูยังอปอตัวเลยเมแล้วกูจะเอาลงสุบิอะลุโลจิเอาอปอญาอปออกผ่อญาบ่ออกผ่อจะตัวเลยเมแล้วญาบ่ซื้อแล้วดัมปิเซวะญาบ่ออกผ่อซื้อแล้วออกผ่อกับดัมปิเซวะดิก็ฟาติเกียดัมปิเซวะเนาะเปออกผ่อ่นัดเอาตัวนี้ดูตัวเลยเมญาบ่ออกผ่อ่นัดอ่ะเปอบลาตัมโบตะอ้าเมียเราจะบลาตัมโบวางเอาไปถ่าละอ่ะสุยอะลุ
အဲ့ဒါကြောင့်ဝါတက်ရှယ်လို့ထည့်လို့ခေါ်ရမယ်ဆိုလို့
horizontal value vertical value horizontal ya plus sign ဆို ညာ ဘက် ကို ကြာ မယ် အရေး က vertical plus sign ဆို ရင် output ကို ကြာ မယ် minus ဆို vertical က ပေါ် minus ဆို horizontal က ဘယ် ဘက် နော် plus radius က ကျွန်တော် tag လို့ အစဉ် ပြေ လို့ ပြ နာ လည်း ပြေ လို့ ရ နော် initial ပြေ လို့ ရ inherit ပြေ လို့ ရ ပြီး တော့ tag transform transform ကြတော့ ကျွန်တော် upper case ကို ပြောင်း ပါလား lower case ကို ပြောင်း ပါလား capitalize လုပ် ပါလား စသဖြင့် တက် ပါတာ နော် ကျွန်တော် နံပါတ် တစ် ချက် တက် ပါပြ DST test DIAN sorry DIAN transform ကို upper case ပြောင်းလိုက်မှာ အားလုံးကို စလုံးကြီး ပြောင်းလိုက်မှာ ပုံမှန်ပြ အားလုံးက စလုံးကြီး မဟုတ်ဘူး ကျွန်တော် ပြောင်းလိုက်ပြီ upper case ကို အားလုံးက စလုံးကြီး ဖြစ်သွားပြီနော် hello buddy အခု အားလုံးကို ကျွန်တော် lower case ဆိုပြီး စလုံးအသေးဖြစ် အောင် ပြောင်းလိုက်မယ် ဒါဆိုရင်လည်း အားလုံးက စလုံးအသေးလေး ဖြစ်သွားတယ် hello buddy နော် ဒါမှမဟုတ် အားလုံးကို ကျွန်တော် capitalize ဖြစ်ခြင်းနဲ့ ထိတ်ဆုံး စလုံးကို အကြီး ဖြစ်ခြင်းနဲ့ general အားလုံး တီးမယ် ထိတ်ဆုံးဆုံး ဖြစ်တဲ့ age နဲ့ b ကို အကြီး ဖြစ်လာတယ် နော် okay capitalize nan tha lo ya lower case upper case py wa le so ro initial inherit ya okay text wise p wise p ya jaw so ma la bi yo to ma no what de no no what shi de normal shi de pre shi de pre line shi de pre word shi de initial shi de okay a di demo yo phit de pre le pre line ya pre word ya no what to yo so let to san chi ja ma let to san chi mi so jaw ya ma h1 text shi de body text shi de jaw body yo jaw ne body yo ဝင်နေ high တက်မှတ်လိုက်မှာ width ကိုကျ 150 pixel လို့ height ကိုမတက်မှတ်ဘူးကျော် border တက်မှတ်လိုက်မယ် border 1 pixel solid red လာအဲ့တော့ ဘယ်ပုံဖြစ်အောင်မလဲဆိုတော့ သူကျွန်တော် refresh လုပ်ကြည့်လိုက် မဟုတ်ဘူးဒါကျွန်တော်စမ်းထားတယ်ကော ဟော double click နေပြီးမှကြည့်လိုက်မယ် ဒါဆိုဒီပုံစံ ဖြစ်အောင် hello buddy နော် ခု 0 ထားလိုက်မယ် hello buddy နော် hello ရဲ့ body width က 150 ပဲရှိရတယ် နော် အဲ့တော့ ဒီ hello buddy က ဒီ upper ကလေး ထဲမှာ အနည်းအောင် upper ကလေးထဲမှာ မဆက် လို့ out ဆင်း ပေးရတယ် အောက်ကို ကျွန်တော် မဆင်း ပေးစေချင် ဘူး ဆိုရင် ကျွန်တော်တို့ ဒီ h1 မှာ whig white space ကို white space no warp လို့ warp မလုပ်ဘူး လို့ ကျွန်တော် ပြောလို့ရတယ် wrap no wrap no warp လို့ warp မလုပ်ဘူး လို့ ပြောလို့ရတယ် ဒါဆိုရင် ကျွန်တော်က warp မလုပ်ဘဲ ဒီလို ပေးလိမ့်မယ် နော် အမှု lower warp လုပ်ရတယ် လို့ ကျွန်တော် ပြောခြင်းတယ် ဆိုရင် လည်း ပြောလို့ရတယ် wrap warp warp ဆိုရင်လည်း တော့ အဆုံး warp လို့ အောက်ကိုကြာပါလိမ့်မယ်နော် no word ဆိုရင် အောက်ကိုမကြာဘူး no wrap one no word ဆိုအောက်ကိုမကြာဘူးဟုတ်ပြီနော် တကယ်လို့များ ကျွန်တော်က pre ကို ထားခဲ့မယ်ဆိုရင် pre ဆိုရင် မွေးရတဲ့ ချိန် ဒီတိုင်းပဲ ဘာမှ မပြောင်းလဲဘူး ဖြစ်နေလေ မွေးရတဲ့ အတိုင်း ဆို ဒီတိုင်းပဲ ဥပမာ ကျွန်တော် ပို့ပြီး တည်တောင် ဘယ်လို ပြလို့ရမလဲ ဆိုတော့ hello buddy ကျွန်တော်တို့ဟို h မှာ ကျွန်တော် pre tag တုံး လို့ပဲ နော် တို့က hello buddy ကျွန်တော် လာပြီးတော့ how are you so the jaw yee da no how are you no how are you hello buddy how are you here ma jaw ba tamu ma tha kae no voice speak ma alu ma tha kae ma le si me so yin hello buddy how are you dai phit ni ma le na here ma jaw no word lou chin le so yin voice speak wo no word so yin chap pi la pi yin jaw semi colon pay pi yo word pi ma lou so dai twa le me na da mae mu yin chin ni ya jaw a tai mo mu yin chin ya hello buddy how so ya de ni ya အားတနည်းအားယူအားတနည်းအဲ့ဒါဆို moving chain နေတိုင်းဖြစ်ခြင်း pre တုံးလိုက် pre ရကြတော့ moving chain နေတိုင်းပဲ hello buddy how are တနည်းအားတနည်းအားယူအားတနည်းအား pre မှာကျွန်တော်က library ကိုဖြောက်ခြင်းလဲဆိုရင် spacebar ကိုဖြောက်ခြင်းလဲဆိုရင် pre line ထည့်လိုက် အဲ့ဒါဆို spacebar ပြောက်သွားတယ်သူ spacebar ရှိတဲ့နေရာအားလုံးဆွဲကပ်ပြစ်တာနော် ပြန်ကြည့်လိုက်ကျွန်တော် pre လုံးကကြတော့ဘာဖြစ်နေလဲ spacebar ရှိတဲ့နေရာဆွဲမကပ်ဘူးဒီလိုက် r နဲ့ဟိုရှိပါ spacebar နဲ့ဒီကောင်နဲ့ဟိုရှိပါ spacebar ကိုင်းနေတာနော် ပြီးတော့ ဒီ spacebar ရှိတဲ့နေရာ information ya aro swekat chin pre line down wa so pre line so swekat wa le mena eh pre line da me spacebar ko lo swekat u library khan ya shin khan ba so pre wrap word pre word ga spacebar ko lo swekat u le spacebar ko niya shi ni le no sorry wrap no lo wa de spacebar ko le swekat wa so ko phyo wa aku chin ni ya cho ti ya swekat ma u phya ma no ဆယ်ရဲ့ ပုံစံ ကျွန်တော် တစ်ချက် မှာလို့ နောက် မျိုး ဆန်ကြီးမှာ how are you word မထည့်လိုက်ဘူးနော် အဲ့တော့ ဘယ်လို ဖြစ်မလဲ ကြည့်လိုက် are you okay နော် အဲ့တော့ ပြန်ဆန်းကြည့်မယ်ဗျာ ကျွန်တော်တို့ pre မှာ ကျတော့ ကျွန်တော်က save ပြီးတော့ run ကြည့်မယ် ဒါဆိုရင် moving chain နေတိုင်းပဲ ဥပမာ pre line လာပြီဆိုရင် line တွေကို ကျွန်တော်က warp လန်းခံသွားပြီ တော့ ဟို line ကို swap UI လေးနော် speedbar ပါနေရတယ် speedbar မပေါအောင်ကျွန်တော်လုပ်ထားမယ်ဆိုရင်တော့ तू မတက်နိုင်ဘူး ကျွန်တော်တို့ speedbar မပေါအောင်လုပ်ထားမယ်ဆိုရင် swap ဝင်မဟုတ် moving chain နိုင်မရှိနေပါဘူးနော် okay
How are you? The pre work ကကြတော့ WIP word သူကတော့ web page တော့လောက်သွားမယ်။ web page တော့လောက်သွားမယ်။ spray bar တွေလည်းမစားပါဘူးတော့မယ်။ဒီမှာ spray bar ကျော်ကြံခဲ့ရတယ်နော်။ ISH spray bar, USH spray bar အဲ့ဒါတွေအားလုံးကတွေ့ရမှုရင်းချင်းတိုက်ရှိနေလိမ့်မယ်နော်။ဘောပေါ်လို့မျောနေတယ်။ဒါတော့ဒီမှာမှုရင်းချင်းတိုက်ဆိုဘလို့ဖြစ်မလဲမသိဘူး။ကျွန်တော်ဘာမှမထည့်ထားရင်တော့ဘာလို့မလဲ web page ယူသွားမယ်နော်။အားလုံးဒီမှာကျွန်တော်ဒီကောင်က hello buddy word ချက်ထပ်ထားလိုက်မယ်။မွေးချင်တဲ့ဆိုကျွန်တော် web page ပေးချင်ခံရမယ်เนาะတကယ်လို့များကျွန်တော် no web ဆိုရင် web page မရှိတော့ no web ဆိုရင် web page မရှိတော့ ਨੇ အားလုံးပြတ်ကတ်လိမ့်မယ်เนาะသူတွေလည်းတွွားလိမ့်မယ်ဟိုဒီမှာ area ဘယ်လောက်ရှိရှိသူစိတ်ကြရေးချလိမ့်မယ်เนาะအခုတော့ကျွန်တော် pre live လုပ်ခြင်းရတယ် pi pre li လဲ pre live ဆိုရင် pre တော့ရယ် pre ကမွေးချင်နေတဲ့ထပ်ထည့်ပဲထပ်ထည့်ပဲလုံးဝမကွာအောင်ဘာတွေပဲပါလဲဒီ space bar တွေပဲ dc space bar တွေပဲပါတာ hs space bar တွေပဲတုံးသွားအဲ့အရှိအစပြပါလို့ဖြတ်ချင်အကျော် pre line နဲ့ဖြတ်လို့ရတယ်။မွေးချင်တယ်တော့မပြတ်ဘူးဒါပေမဲ့အဲဟို line လိုအပ်ရင် web page လုတ်ပေးတယ်။ new area ရဲ့အထက်ထဲကိုထည့်ပေးတယ်။အဲ့လိုပဲ share space bar ကိုဖြတ်ပေးပြတယ်။အဲ့ကော pre line pwip web pre web ကကြတော့က space bar ကိုမဖြတ်ဘူးဒါပေမဲ့လိုအပ်ရင် web page တော့လုတ်ပေးသွားတယ်မလား။ web page share space bar အပေါ်ရောက်သွားတယ်။ UH share space bar အပေါ်ရောက်သွားတယ်။လိုအပ်ရင်တော့သူကမိဘရဲ့အထက်ထဲကိုရောက်အောင်ဝပင်ထည့်ပြီးသွားပါတော့ပြီးရင်ကျွန်တော်ဘာတော့မလဲ text wall space wall space ရဲ့စလုံးတစ်လုံးနဲ့တစ်လုံးချတဲ့ပမာဏလန့်ပေးလို့ရတယ်ကျွန်တော်ကဘာ initial ပေးလို့ရတယ် pixel ပေးလို့ရတယ်လို့လို့လဲကျွန်တော် wall space ရဲ့ဘယ်လိုလုပ်မလဲဆိုတော့လို့လုပ်မလဲဆိုတော့ကျွန်တော်ရိုးရိုးရှင်းရှင်းလေးတော့ပြန်ထည့်ထားလိုက် how are you ခဏဆိုတော့ပြန်တော့မတိုင်အောင်ပြီးတော့ body မှာပြရတမှုဖြတ်လိုက်ဒါဆိုကျွန်တော်ပြန်လည်းမရှိတော့အားလုံး apparent လေးဖြစ်သွားတယ်အဲ့တော့ကျွန်တော်ဆိုစီဗီယိုပြန်ရန်ကြည့်လိုက်ဒီလိုခြေလေးရောက်လို့ပေါ့နော်စကလုံးတစ်လုံးဖြစ်တဲ့ hat လို့ရနောက်တစ်စကလုံးဖြစ်တဲ့ body ရနောက်တစ်စကလုံးဖြစ်တဲ့ how ရအဲ့လိုစကလုံးတွေတစ်ခုနဲ့တစ်ခုခြားတဲ့ပမာဏအောင်ဆိုတော့ walk space နဲ့ပြီးလို့ရနော် walk space ကို50 pixel လို့ပြီးလိုက်မယ်အစကလုံးတစ်လုံးနဲ့တစ်လုံးခြားတယ်မှာ50 pixel ခြားပါလိမ့်မယ်ကြည့်လိုက်မှာ50 pixel ခြားနော်အဲ့တော့ကျွန်တော်မလာပြီး150 pixel ဆိုရင်ပိုဝေးခြားပါပေါ့တော့နော်ဝေးခြားပါပို့ပြီးတော့နော်အဲ့တော့ကျွန်တော်ကလည်းများသူ20 pixel ဆိုရင်ဒါဆိုရင်တော့ကျွန်တော်ကနည်းနည်းပဲခြားပါတော့เนาะဒါပေမဲ့ကျွန်တော်က0 pixel လို့ပြောလိုက်တော့အားလုံးစလုံးကြီးကတားပူပါမယ်เนาะ0အချိန်မှာလည်းနည်းနည်းတော့ခြားနေတယ်ဝင် space bar ချက်စားတယ်เนาะအဲ့ဒါကိုကျွန်တော်က wall space လို့ပြောတာတော့ percent လက်လည်းပြီးလို့ရတယ် normal ပြီးလို့ရတယ် okay နောက်တစ်ခါကျတော့ကျွန်တော် force styling ကျွန်တော်လေ့လာကြမယ်ကျေးဇူးများတင်ပါတယ်ဟိုကဖောက်ကူလာပါ sanity ကတော့